အချိန်ခါမဟုတ်မိုးရွာသွန်းမှုကြောင့်စကိုင်းတိုင်းဒေသကြီးရမပင်ခရိုင်ကကလဲပဲစိုက်ခင်းတွေပျက်စီးခဲ့ရပါတယ်။ဦးမြင့်နိုင်သတင်းပေးပို့ထားပါရရှင်။အချိန်ခါမဟုတ်မိုးရွာသွန်းမှုကြောင့်စကိုင်းတိုင်းဒေသကြီးရမပင်ခရိုင်ပလဲမြို့နယ်နဲ့ဆလင်းကြီးမြို့နယ်တွေကကလဲပဲစိုက်ခင်းတွေပျက်စီးခဲ့ရတာပါ။ကလဲပဲပွင့်တွေမိုးမီပျက်စီးခဲ့တာကြောင့်အထွတ်နှုန်းတစ်ဝက်ရော့ကျသွားနိုင်တဲ့အခြေအနေရှိတယ်လို့ဒေသခံတောင်သူတွေက DVB ကိုပြောပါရတယ်။ဟုတ်ကဲ့ပျက်စီးဆုံးရှုံးနိုင်မှုအနေအထားကတော့ကျွန်တော်တို့တောင်သူတအုပ်နဲ့တအုပ်စိုက်ရက်ကလေးတွေအနေချင်းစီခွာတဲ့အတွက်ပေါ့နော်35ရာခိုင်နှုန်းကနေပြီးတော့ကျွန်တော်တို့ဒါ50ရာခိုင်နှုန်းလောက်အထိပျက်စီးဆုံးရှုံးနိုင်တဲ့အနေအထားရှိပါတယ်ခင်ဗျဒီဒေသတောင်သူတွေအနေနဲ့မိုးဥကာလတုန်းကလည်းပဲရီစိန်စိန်ကြာစင်းတာနဲ့ဂျုံခဲ့ရပါတယ်မိုးကနောက်ထပ်2ရက်လောက်သာဆက်ရွာနေအောင်မယ်ဆိုရင်ကလပဲတွေလုံးဝဆုံးရှုံးနိုင်ပါတယ်ခုတခါအချိန်ကမောမိုးရသွန်းမှုကြောင့်ကလပဲတွေပါနောက်ထပ်ဆုံးရှုံးမှုဖြစ်ခဲ့ရင်စိုက်ပျိုးစိတ်ဗန်ချင်းငွေတမချင်းငွေစတာတွေကိုပြန်ဆက်ဖို့အခက်အခဲဖြစ်နိုင်တဲ့အခြေအနေမှာရှိပါတယ်မိုးဥတာပဲစိမ့်ဆိုရင်တို့ဈေးရပြုတ်ကြတော့ဘမောက်အလို့မဖြစ်ပါဘူးလောအားကနဲ့ပဲစိမ့်ပြုတ်ကြတာဈေးနဲ့ဆိုရင်တော့အခက်အခဲဖြစ်ပါလေခုနောက်ပိုင်းပဲစိုက်တာလည်းခုမိုးလေဝဒနဲ့အခက်အခဲတော့ဖြစ်နေတာပါကကတော့ဖြစ်နေရသလိုသူတို့ဓမ္မငွေတို့ဘန်ငွေတို့ဆက်မဲ့အားလဲတော့ကျူးစားယူအောင်မှာဒီမိုးကဒီတိုင်းပဲရက်တော်မယ်ဆိုရင်တော့မဒီတိုင်းမရက်တော့ရင်ပဲတိမ့်မှုပုံမလွယ်တော့ဘူးပလဲမျိုးနယ်နဲ့စလင်းကြီးမျိုးနယ်မှာပဲရီစိမ့်နဲ့ကလပဲကိုအဓိကထားစိုက်ပျိုးလေးရှိကြပြီးတေကကို15-20အထိထွက်ပါတယ်ပလဲမျိုးနယ်မှာကလပဲစိုက်အေက4000ကျော်ရှိပြီးစလင်းကြီးမျိုးနယ်မှာကလပဲစိုက်အေက2000ကျော်ရှိပါတယ်အမှန်တကယ်ပြည့်စည်ရင်တော့အစင်းစင်တင်ပြပြီးတိုင်းဒေသကြီးအစိုးရဖြစ်စေပြည်ထောင်စုအစိုးရကဖြစ်စေတောင်သူတွေကိုထောက်ပံ့ပေးနိုင်ရင်တော့အကောင်းဆုံးလို့ပလဲမျိုးနယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးဇော်ထက်ကပြောပါရယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ